အားလုံးမင်္ဂလာပါကျမတို့ဒေါက်တာဂီဂီဖြစ်ပါတယ်ကျမတို့ခင်ဗျဒီရက်လည်းပတ်မိနေတယ်ကလီနီကယ်ကမ်ဘီကမက်စထရီနဲ့ပတ်သက်တဲ့သင်ခန်းစာရေးပို့ချနေရမှာကလီနီကယ်လက်ဘော်ရတရီမှာတကယ်တော့ဘယ်လိုလုပ်နေကြလဲဆိုတာကိုကျမတို့တွေ့ဖက်ပြီးတော့သိထားဖို့လိုအပ်ပါတယ်တခါကျမတို့အဲ့လက်ဘော်ရတရီမှာကလီနီကယ်ကမက်စထရီဆိုင်ရာနီးပညာပိုင်းဆိုင်ရာပေါ့နော်ကျမတို့တခွဲစနစ်အကြောင်းအန
ွေ့ laboratory မှာအသုံးပြုမဲ့ကျွန်တော်မြန်မာနိုင်ငံအနေထားနဲ့ကန့်ညီမှုရှိရဲနောက်တစ်ခါကျတော့အခြေခံအကျဆုံးဖြစ်တဲ့ lab test တွေ blood test တွေစသည်အားဖြင့်ဒါတွေကိုကျွန်တော်တို့စစ်ဆေးရဲဆိုတဲ့နေရာမှာအခြေခံသိသိတိုင်းတဲ့နည်းစနစ်အပိုင်းဆိုင်ရာနဲ့ပတ်သက်ပြီးကျွန်တော်တို့ပို့ချပေးသွားမယ်။ယောဂါရှာဖွေရေးအပိုင်းအနေနဲ့လည်းပဲကျွန်တော်တို့ဒီ laboratory technician တွေ medical laboratory technician တွေအနေနဲ့သိသိတိုင်းတဲ့လူနာနဲ့ဆက်ဆက်တဲ့အပိုင်းတွေကိုကျွန်တော်တို့အဲဒါလေလာသွားကြရမှာဖြစ်တယ်ဆွေးနွေးသွားကြရမှာဖြစ်တယ်လို့နောက်တစ်ခါကျွန်တော်တို့တကယ်ယောဂါရှာဖွေပြီးတော့အဖြေထုတ်လိုက်တဲ့အခါမှာလည်းပဲမိမိတို့စစ်ဆေးလိုက်တဲ့အဖြေဒီဘယ်လိုနည်းစနစ်မျိုးနဲ့မှန်ကန်လို့ကျွန်တော်တို့တက်ခွဲစစ်ဆေးထားတယ်လေစဉ်စဉ်ပြုလုပ်ထားတယ်လေဆိုတာကိုစနစ်တကျဘယ်လောက်ထိရှိဖို့လိုအပ်တယ်လဲဆိုတာကိုကျွန်တော်တို့တည်တည်ပြနိုင်မှုအတွက်လိုအပ်တယ်ဒါကြောင့်မို့ကျွန်တော်တို့ဒီ general principle တွေလေလာအစဉ်ဖြစ်တယ်နောက်တစ်ခါကျွန်တော်တို့ဒီ set ဒီနဲ့ရင်းနေနေခြင်းအပြင်မိမိတို့ဒီနိုင်ငံနေထားနေရောနောက်တစ်ခါကျတော့ဈေးကွက်ပေါ့နော်ဈေးကွက်ထဲမှာရှိနေတဲ့ကျွန်တော်တို့ chemistry analyzer ရုပ်ကျွန်မတို့ကိုင်းတွေပြီးတော့ဒါယောဂါရှာဖွေဖို့ရန်အတွက်အသုံးပြုတဲ့ခေါင်းမဟုတ်ပဲနီလန်းမှန်မှန်နီးစနစ်ကြကြနဲ့အလုပ်လုပ်နိုင်မှာဖြစ်တယ်နောက်တစ်ခါကျတော့ကျွန်မတို့ဒီယောဂါရှာဖွေဖို့အတွက်ကိုရွေးချယ်တဲ့ကျွန်မတို့တက်ခွဲစစ်ဆေးပြီးတော့ရလာတဲ့အဖြေထုတ်တင်မှာ reproducibility ဆိုတဲ့ပြန်လည်ပြီးတော့ဒီအဖြေကိုဒီတကယ်လက်တွေ့အဲစေကူတာညံမှာအသုံးချနိုင်ဖို့အတွက်ကိုလည်းပဲဒါကျွန်တော်ထည့်သွင်းပြီးစဉ်းစားမှာဖြစ်တယ်အရဆက်အဲကာဒီမထုတ်လိုက်တဲ့အဖြေကဒီဆက်ရဲ့အဖြေဒီဆက်ကဘယ်လောက်ဒီမှန်ကန်တယ်လဲဆိုတဲ့ဟာကိုလည်းကျွန်မတို့တက်တည်ပြနိုင်မှုရန်အတွက်ဘယ်လိုအချက်တွေကိုသိထားမလဲပေါ့ဒါတွေပဲကျွန်မတို့တွေ့ဖက်ပြီးတော့ဒီ general principle အနေနဲ့ဆွေးနွေးပြီးသားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ laboratory တစ်ခုပေါ့เนาะကျွန်တော်တို့အာရှတိုက်က laboratory တစ်ခုဒါမလေးရှားနိုင်ငံပြည်နယ်မြို့မှာရှိတဲ့ hospital တစ်ခုကျွန်တော်တို့တွားကြည့်ကြမယ်ပေါ့เนาะဒီမျိုးသမီးကတော့ blogger ပေါ့သူကတော့ဒီမှာဒီ laboratory ကိုတိုးလောက်တာပေါ့เนาะအဲ့တော့ဒီမှာဆိုလို့ရှိရင်ဒီ general laboratory တစ်ခုလိုပဲကျွန်တော်တို့ဆိုကြပါသူ clinical laboratory တစ်ခုမှာရှင်းတင်ရှိလိုက်တဲ့ငါရဲ့ဒီအနေနဲ့သူတို့ပြည်ဆောင်လို့ဒီဆေးရုံမှာဒီ clinical laboratory ကဖန်တီးပေးထားတယ်အဲ့တော့ကျွန်တော်ဒီထဲမှာတစ်ချက်ဝင်ပြီးတော့ကြည့်ကြမယ်ပေါ့เนาะသူတို့ပစ္စည်းပစ္စည်းတွေဘယ်လိုထားသူတယ်ဘယ်လို reaction နဲ့အလုပ်လုပ်ဆောင်ကြတယ်ဘယ်သူတွေကဒီ laboratory မှာဝင်ရောက်လုပ်ဆောင်ကြတယ်ဘယ်သူတွေကဒီပုံမှာ manage လုပ်နေကြတယ်ဆိုတဲ့အပိုင်းနဲ့ပတ်သက်ပြီးကျွန်တော်တို့အကျဉ်းအဖြစ်တကယ်လာကြည့်ကြမယ်နော်အဲ့တော့ဒီမှာမြင်နေရတဲ့ဒီအမျိုးသားကတော့သူ laboratory တာဝန်ရှိရလို့ပေါ့နော်အဲ့တော့သူကတော့ဒီမှာအကုန်လုံးလိုက်ပြီးတော့ပြပေးမယ်ပေါ့နော်ဒီမှာဘယ်လို session နေရှိလဲဘယ်လိုပိုင်းနေလောက်ဆောင်နေကြပြီးတော့အဲဘယ်လိုမျိုးကျွန်တော်တို့ဒီ laboratory လက်ပတ်နေကြလဲဆိုတာရေဘာတွေရှိတယ်လဲပေါ့သူတို့ laboratory orientation ကိုဒီမှာရှင်းပြပေးမှာဖြစ်ပါတယ်အဲ့ဒါ sample collection ယူရနေရပေါ့နော်လူနာရဲ့ patient sample တွေဒီမှာလက်ခံတဲ့ patient တွေရှိမှဆိုဒီမှာလာပြီးတော့သူတို့ waiting room နေရာအနေနဲ့ထားရပြတာဖြစ်တယ်အဲဒီမှာသူတို့လောလောနေရာကိုကျွန်တော်ဝင်ကြည့်ကြမယ်ပေါ့နော်သာတွေးပေါက်တဲ့နေရာအလုပ်ကြည့်ကြပြီးသားခေါထိုင်ကုန်ရင်ပြရကျမတို့တွေးပေါက်တဲ့နေရာမှာအသုံးပြုကြမယ်ဒီ phlebotomy နဲ့ဆက်ဆက်တဲ့ပစ္စည်းကိရိယာတွေကိုဒီမှာပြေဆုံးထားပေးထားတယ် lighting အကျယ်ဝန်းပေါ့နော်ဒီမှာတော့သူက၄ဝက်၄ထွက်နေနေအပြင်သူတို့ air condition တွေရှိမှာပေါ့နော်အဲ့လိုထားပေးတာရှိတယ်နောက် black tube တွေပေါ့နော်ကျမတို့ collection လုပ်တဲ့နေရာမှာမရှိမဖြစ်လိုအပ်တဲ့ဒီမှာ solution ဆက် gel separator အကျူစတဲ့အပြင်ဒါမျိုးတွေရှိမယ်အကုန်လုံးကျမတို့ဒီမှာတွေ့နေတဲ့အပ်ဒီနဲ့အလဲတွေနဲ့တွဲဖက်ပြီးတော့ဒါတွေးပေါက်ဝင်ရတဲ့ကိုစနစ်ပြင်ဆင်ထားတဲ့နေရာတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီမှာကျတော့ blood bank မှာသူတို့ကတွဲရှိထားတဲ့ laboratory ဖြစ်တဲ့ဒါကြောင့်သူ blood donation area ကိုတွဲပြပြီးတော့ကျွန်တော်တို့ကြည့်ကြမယ်ပေါ့နော်အဲ့တော့ဒီမှာအကုန်လုံးနေရာတွေအကုန်လုံးဘယ်ဘသူဝင်လို့မရမရတော့တခါလေးကတ်ထားပြီးရဲ့ပေါ့နော်အဲ့တော့ဒီမှာသူတို့ရှင်ဒီ collection ကနေပြီးရလာတဲ့ blood sample တွေကိုကျွန်တော်တို့ဒီအဲဒီထဲမှာလာပြီးတော့စစ်ဆေးမှုတွေလုပ်ဆောင်ကြရဲပေါ့နော်ဒီမှာသူတို့ရှင် centrifuge ထဲမှာတခါလေးပဲဒီ serum separation လုပ်တဲ့အပိုင်းတွေပါတွဲပြပြီးတော့တခါလေးပဲ demonstration ပြနေရအောင်အားလုံးမြင်ကြရမှာဖြစ်တယ်ပေါ့နော်ရထားတော့သူက blogger ဖြစ်တဲ့အတွက်ကြောင့်ဘာကြီးလောက်တာလဲဆိုတော့ဒီမှာသူကပြန်ပြီးရှင်းပြတာဒါ serum separation လုပ်တဲ့ plasma separation လုပ်တဲ့ကိစ္စကိုသူကတခါလို့ပြီးတော့ရှင်းပြတာဖြစ်ပါတယ်အဲ့တော့ဒီမှာ doctor ကျွန်တော်တို့ centrifuge တွေနဲ့ပေါ့နော်တွေ့ပြီးတော့လုံးလုံးဆောင်နေနေထားလေးကိုသူကရှင်းပြတာပါလက်ခံရရှိစမတို့ blood တွေကိုဒီမှာဆိုလို့ရှိရင်ဒီ hematology session နေရကြတော့ဒီမှာသူက automated machine ပေါ့နော် CBC count လို့စမတို့ခေါ်ကြတယ် complete blood count လုပ်ပြရင်တော့စက်တဲမှာထိလိုက်တဲ့ဒီထောက်သူမှာလက်တွေသေးုပ်ပြနေတယ်ဒီမှာဆိုစက်တဲလိုက်တာနဲ့သူတခါလေးပဲ barcode system နဲ့ထိတဲ့မှာသူက scan ဖက်လိုက်တယ်ပေါ့နော်ပြီးသွားတဲ့အချိန်မှာစမတို့စက်တီနဲ့ automated machine တွေပေါ့နော်ဒီမှာအားလုံးမြင်နေကြရမှာဖြစ်တယ်သူရဲ့ program လုပ်ထားတဲ့အတိုင်းကိုသူတစ်စင်းပြီးတစ်စင်းလုပ်သွားလိုက်တာနောက်ဆုံးမှာစမတို့အဖြေထွက်လာတဲ့နေထားရှိမယ်ပေါ့နော်နောက်တစ်ခါကျတော့ဒီ plasmia တွေကိုစမတို့ဒီ microscope
examination ပေါ့เนาะရှင်မဆရာတို့ရှင်ပိုင်းမှာလေ့လာထားပြီးကြာလောက်ကြပြီးသားဖြစ်တဲ့ဒါပဲဒီမှာသွားဒီ microscopic ဒီ examination လုပ်တဲ့နေရာမှာအနီးမြားစရာပဲတင်လို့ယောဂါတွေဖြောက်ပေးပြီးတယ်ဆိုတာကိုတွဲဖက်ပြီးတော့ဒီမှာပြသပါတယ်နောက်တစ်ခါဒီမှာဆရာတို့ဒီမှာ trap ဒီလို့ခေါ်တဲ့ဒီ cardiac enzyme တွေတိုင်းထားတဲ့ဟာကိုလည်းလက်တွေ့ဒီမှာအလုပ်ပြရတဲ့ဒါလေးကိုမြင်ရမှာဖြစ်တယ် biochemistry session နေနေရကျတော့ serology နဲ့တကွာတခြားတော့ diagnostic pathology ပေါ့เนาะယောဂါဖြောက်ပေးဆိုင်ရာပိစာရက်တွေအကုန်လုံးကိုဒီမှာသူ့နေရာနဲ့သူ့ session လိုက်ခွဲပြီးလောက်ဆောင်နေစားမြင်ရမှာဖြစ်တယ်အဲ့တော့ microbiology နေနေရလေးပဲဆင်မတယ်မှာတို့ culture တွေဒီမှာလုပ်နေရပေါ့เนาะတွေ့ရမှာဖြစ်တယ်သူတို့ culture အဖြစ်ပတ်တဲ့ပုံစံတွေပဲပြောပြရတယ်သူတို့အသုံးပြုတဲ့ set တွေပေါ့တွေ့ဖက်ပြီးလို့ဆင်မတို့လေးလာတွေ့ရှိနိုင်မှာဖြစ်တယ်ပေါ့เนาะအာဒီမှာ covid 19အပောင်းင်းနဲ့တခြားတော့ကျွန်မတို့ဒီ bio ဒီ culture နဲ့ပတ်သက်တဲ့ဒီ diagnostic examination လုပ်တဲ့အပိုင်းတွေပေါ့တွေ့ဖက်ပြီးပြောပြထားတယ်သူတို့ပြေဘလိုအဖြေထုတ်ကြလဲသူတို့ဘလို machine တွေလုပ်ကြသုံးကြလဲဆိုတာဒီမှာပြထားတယ်ဒီမှာဆိုလို့ရှိရင်သူရဲ့ blood reagent တွေပေါ့နော်သုံးပြရဲ့ reagent တွေထားသူရဲ့နေရာပြထားတယ်ဒီမှာဆိုလို့ရှိရင် blood group နဲ့ cross match လုပ်တဲ့နေရာပေါ့နော် transfusion နဲ့လုပ်တဲ့နေရာတွေပြထားတယ်ဒီမှာဆိုလို့ရှိရင်ရေခဲသစ်တာတွေမှာကျွန်မတို့ packs area ကိုဘလို store လုပ်ထားတယ်ဒီမှာဆို platelet ဆိုလို့ရှိရင် continuous ejection ပေါ့နော်တောက်ရှောက်လုပ်ထားပြီးတော့ခါကြတော့ platelet store လုပ်ထားနေရာတွေပြထားတယ် transfusion တွေ ready ဖြစ်နေပြီဒါကျွန်မတို့ခြေနောက်နေရာဒါ packs area ပြထားတယ်ပေါ့နော်အဲ့ဒီကကျွန်တော်ဒီ area မှာရှိတာပါလေသူကမြင်လဲဒါပါလေဆိုလို့ရှိရင်ရေးပေါ်ကျွန်မတို့ဒီ chemical တွေ blood နဲ့စတရားတခြားတော့ blue light spillage တွေဖြစ်လာပြီဆိုလို့ရှိရင်တော့ shower လုပ်လို့ရအောင်မျိုးလုံးနဲ့ဒါ body shower ပေါ့နော်အဲ့ဒါကိုထားပြီးထားတဲ့နေရာဖြစ်ပါတယ်လို့ပြောထားတာဖြစ်ပါတယ်အပေးမှလည်းမြင်ရမှာပေါ့နော်မိသက်စုလို့ဟာမျိုးတွေလည်းကျွန်တော်ဒီမှာရှိတယ်အဲ့ဒါက safety precaution တွေကိုလည်းဒီမှာသူ့ရဲ့နေရာနဲ့ကပ်ပြီးထားတာပေါ့နော်ဒီခါကျတော့သူကလုပ်ပြလိုက်တယ်ပေါ့နော်ဒါလေးမြင်ရမှာဖြစ်ပါတယ်ဒါကြတော့ smart blood donation area ဖြစ်ပါတယ်သူတို့ရဲ့ဒီ laboratory ကိုလာတဲ့အချိန်မှာဒီ donor နဲ့ပတ်သက်တဲ့ကိစ္စတွေပေါ့နော်ဒီမှာလောက်ဆောင်နေနေရာလေးပြတာဖြစ်တယ်ဒီမှာဆိုလို့ရှိရင် blood donor လာပြီပေါ့နော်သူဒီမှာ preliminary question တွေဖြည့်တယ်ပေါင်းချိန်နေနောက်တစ်ခါသွေးပေါင်းတိုင်းနေနောက်ဆက်မလို့ရှိပိုင်းတော့အားလုံးလေ့လာပြီးစာဖြည့်တယ်နောက်တစ်ခါကျတော့သူရဲ့ blood group ကိုစစ်ပြီးရဲပေါ့နော်ဒါတော့ hemoglobin ပြည့်မီစင်းမမီစင်းကိုသူတို့ try ပဲစစ်ပြီးရဲပေါ့နော်black group ကိုသူတို့တိုင်းမတက်နေပဲဒါဒီလိုဒီ OBD ထားနာမှာပဲတခါရဲပဲ black group ကိုခွဲပေးလိုက်တယ်ပေါ့နော်ပြီးသွားတဲ့အခါကျမှကျွန်မတို့ black collection စပြီးတော့လုပ်တယ်ပေါ့နော် aseptic technique နဲ့သူတို့လုပ်လိုက်တာပေါ့နော်အမှားတော့သူတို့ကတခါရဲပဲဒီ machine နဲ့တွဲထားရတယ်ပေါ့နော်အဲ့တော့တခါရဲပဲ mix and equal လိုက်နဲ့ mix လုပ်လိုက်ပြီးသားဖြစ်တယ်တခါရဲပဲသူတို့ဒီcross matching နဲ့တခြားသောဆံမတို့ component process တွေဆက်လိုက်ပြီးတော့လောက်ဆောင်နိုင်အနေထားကို set ပြမြင်ရမှာဖြစ်ပါတယ်ဆိုတော့ဒါလေးကပါလဲဆိုလို့ရှိရင်မလေးရှားနိုင်ငံပြည်နယ်မျိုးက hospital ခုဆံမတို့အာရှနိုင်ငံတနိုင်ငံဖြစ်တဲ့မလေးရှားနိုင်ငံက clinical chemistry laboratory တခုလေ့လာပြီးသွားတဲ့အခါမှာ Europe နိုင်ငံတခုရဲ့ clinical chemistry laboratory တခုတက်မှန်ပြီးတော့တာရောက်ပြီးတော့လေ့လာကြမှာဖြစ်ပါတယ်ဆိုတော့ဒီ lab ကတော့ share lab လို့မျိုးဒါclinical laboratory ပုံစံမျိုးအစုံလုပ်တဲ့ general laboratory မဟုတ်ပဲ clinical chemistry proper ဝင်လုပ်တဲ့ laboratory အကြီးဖြစ်ပါတယ်ဒါကျမတို့ Anisius Bryel Wuhan Temp Anisius Trust CEO ကဒီ laboratory clinical laboratory session ဖြစ်ပါတယ်သူက principal ပေါ့နော်ဒီ clinical scientist ပေါ့သူကကြတော့ technologist ပေါ့ဒီ scientist ပေါ့အသိပညာရှင်ဖြစ်တယ်သူက principal ပေါ့နော်သူကဒီမှာအခြေဆုံးအမျိုးသမီးပေါ့အဲ့တော့သူကနေပြီးဒီမှာသူ့ရဲ့ lab တွေကိုရှင်းပြနေဒီမှာတဲထဲမှာမြင်နေရတဲ့အခန်းတွေရတာ office တွေပေါ့နော်ရုံးခန်းတွေဖြစ်တယ်ပေါ့အဲ့တော့အတေကအဓိက laboratory စစ်ဆေးတဲ့အဲတဲထဲက main session ရောဒီထဲမှာပါတယ်ဆိုတော့သူတဲထဲမှာလိုက်ပြီးတော့ပြန်มาဖြစ်ပါတယ်အဲ့တော့ရင်းတော့ကျွန်တော်အပြင်ဘက်မှာအဲတဲထဲဝင်လိုက်တာနဲ့ဒါကျွန်တော်တို့ဒီ sample collection area ပေါ့နော်အဲ့နေရာတန်းပြီးတော့ရောက်มาဖြစ်တယ်အဲ့တော့အဲ့နေရာကသူ့ရဲ့ hospital ရဲ့အဲစားတော့ကျွန်တော် system နေပေါ့နော် unit တွေနဲ့စစ်ချက်ဆက်ထားဒီမှာတို့ရှင်ဒီ pipeline အဲဒီ steam pipeline အနည်းဆုံး port system လို့ခေါ်တယ်အဲ system တွေကိုအဲစစ်ချင်တဲ့ clinical sample တွေအကုန်လုံးအဲ့ဒီ system တွေကနေရောက်လာတယ်ပေါ့နော်အဲ့ဒီရမှာကျွန်တော်ပြီးမှထိုင်နေရဒီမှာဆရာအဲခုနက sample sort လုပ်တဲ့အဲခွဲစားပြီးရလူကနေဒီခါကျတော့ base session ကတော့ဘယ်ပိုင်းမှာဆိုပြီးပြောပြရရှိနောက်ဒီဘက်ဒီချမ်းမှာဒီမှာဟိုလည်းရှိရပေါ့နော်ဒီ sample လက်ခံနေတည်တဲ့နေရာတခုလည်းတက်ရှိသေးရပေါ့နော်အဲ့လို automatic system နေမဟုတ်ပဲနေတခြား system တခုလည်းရှိရဆိုအဲ့ဒီနေရာဒီမှာဒီစင်ခုနကပြောလို့ sort လုပ်ပြီးရပေါ့ sorting ဆိုတာကျွန်တော်တို့ခွဲစားပြီးရပေါ့ဒီနေရာကတော့ဘယ် sample ကတော့ဘယ် section ကိုသွားဆိုပြီးခါကျတော့ section အခွဲနေရာအများကြီးနေစိတ်ဆက်ထားတာဖြစ်ပါတယ်ဆိုဒီနေရာမှာတို့ကတခါရယ်ဆင်းရင်းသွင်းနေပေါ့နော် register လုပ်လိုက်တယ် sample တွေအကုန်လုံးကို sort လုပ်လိုက်တဲ့နေရာကိုဒါအနေထားကိုတွေ့ရမှာဖြစ်ပါတယ်
ပြီးတော့ဆိုတော့ဒီမှာကစပြီးတော့သူတကယ်တမ်း analyzer တွေထားရှိရဲ့ session နဲ့စပြီးသူမိတ်ဆက်ပြီးရဲ့ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ immunology serology နဲ့ပတ်သက်တဲ့ဒီ immunology နဲ့ပတ်သက်တဲ့ဒီ session တွေကို analyzer တွေလုပ်ပြရဖြစ်တယ်အတွင်းထဲကိုထပ်ဝင်သွားလိုက်တဲ့အခါမှာဒီမှာမြင်နေရတာက main biochemistry analysis session ပေါ့နော်တကယ်စတင်ထားတဲ့ session ကိုမြင်ရမှာဖြစ်တယ်ပေါ့နော်အဲ့မှာသူကဒီရောက်လာပြီးတော့ကျွန်တော် barcode system တွေတခါတည်းပဲဖတ်လိုက်တယ်ပေါ့နော်ဒီ clinical sample တွေဟာဘယ်လူနာကဘယ် ward ကနေမဲ register name စသည်ပထမမျိုးတွေအကောင်လုံးကို register လုပ်လိုက်ပြီးသွားပြီဆိုလို့ရှိရင်အဲ့ဒီရဲ့စစ်ဆေးမှုအလိုက်ကိုတက်ဆိုင်ရဥပမာထားလိုက်ပါတော့ကျွန်တော်တို့ hemoglobin စစ်ချင်တော့စစ်ချင်တယ်ဆိုလို့ရှိရင် hemoglobin စစ်တယ်ကျွန်တော်တို့ဒီဖက်ချန်ဥတစ်ခါလေးပဲသွားလိုက်ပါ hemoglobin စစ်ဖို့အတွက်ကျွန်တော်တို့တွဲဖက်ပြီးတော့အလောကလောက်ရမယ်ကျွန်တော် centrifuge process ဒီပါအကောင်လုံးလုပ်တဲ့ဒီ system တွေကိုထည့်လိုက်တာပေါ့နော်နောက်တစ်ခါကျွန်တော် EH တခြားသောကျွန်တော်တို့ဟဲ့ blood test စစ်ချင်တာလားပေါ့နော် urea creatinine စသည်ဒါမျိုးစစ်ချင်တာလားပေါ့အဲ့ဘော်မူဒီမျိုးခါကျတော့သူရဲ့အသေးသေး assistant program လုပ်ထားရတဲ့ကိုတွဲပြီးတော့သွားဖို့တော့သူစိတ်ဆက်ပြလိုက်တဲ့နေရာပေါ့နော်တခါတည်းပဲသူက basic ကbasic ကိုတော့ basic ဘေးကသွားဆိုတော့တခါတည်းပဲသူက program ချပီးထားတာဖြစ်ပါတယ်ပြီးတော့ဆိုရှင်တော့ဆုံးမဆမအဖြစ်ဒီစစ်ဆေးရဲ့နေရာအတွက်ကိုထွက်လာပြီဆိုလို့ရှင်တော့နောက်ဆုံးမဒီ scientist ရှိရဲ့ပေါ့နော်ဒီသူရဲ့ technical scientist ရှိရဲ့သူတို့ကနေဒီမှာထိုင်နေတဲ့ဒီ computer ရှိမှထိုင်နေတဲ့ scientist ဆိုင်ဆင်သူကထွက်လာတဲ့အဖြစ်အကုန်လုံးကို validate လုပ်ပြီးရပါတော့ဒါကိုသူကအတိမတ်ပြပြီးတော့သူရဲ့ဒီဟိုဟာဖြစ်ပြီးကြောင်းပေါ့နော် validate လုပ်ပြီးကြောင်း sign through ရလို့ဟာမျိုးသူကလုပ်ပြီးရပါတော့နောက်တစ်ခါကျမကအဲ့ဒါပြီးရဲ့အချိန်မှာ biochemistry automatic machine ပြီးသွားတဲ့အချိန်မှာ manual တွေပါတွဲဖက်ပြီးတော့လိုရတဲ့ session တွေရှိပြီးရပါတော့ဥပမာပြီးကျမတို့ electrophoresis လို့ဟာမျိုးတွေနော် hemoglobin A1c လို့ဟာမျိုးတွေနောက်တစ်ခါတခြားသောကျမတို့ manual procedure တွေပါတယ် semi automatic လို့ပဲကျမတို့လည်းပြောကြပါဆိုတော့အဲ့လိုမျိုး manual ပါတဲ့ procedure တွေလုပ်တဲ့ဒီတဲ့ session လေးပဲရှိပါတယ်အဲ့ဒါကြီးကတော့ကျွန်တော်တို့ဒီမှာပြတိုင်းနေရမှာလုပ်ပါတယ်လို့ပြောတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ထပ်ပြီးတော့သွားပြမယ့်နေရာကိုဒီမှာတော့သွားကြောင်းသားပေါ့နော် biomedical scientist ပေါ့သွားတော့ technologist ပေါ့ဒီ scientist ပေါ့နော်အဲ့တော့သူကတော့သူ့ရဲ့ဒီ set ဒီဘယ်လိုအလုပ်လုပ်လဲဆိုတာကိုရှင်းပြနေတာဖြစ်ပါတယ်ဒီ set ကတော့သူက 320 sample ပေါ့ batch ပါတယ်ဟိုပါပေါ့နော် sample ထည့်ပြီးတော့လက်ခံပြီးတော့ run လုပ်ရတဲ့ဒီ batch ပါတယ် set ပြည့်တယ်အဲ့တော့ဘာဖြစ်လဲဆိုတော့320 sample ပေါင်း320ဦးတစ်ပြိုင်နေနဲ့ထည့်ပြီးတော့ run လုပ်ရပါတယ်အဲ့တော့ဒီမှာ solution တွေပဲမြင်နေရတဲ့အချိန်မှာ तू ကဒီမှာဒီ pipetting လုပ်တဲ့အပိုင်းတွေတခါရဲ့ဒီ set တွေပါတခါရဲ့တွဲပြီးတော့လုပ်ထားရပေါ့နော်လူကနေဘာမှလုပ်စရာမလိုဘူးဒီမှာ solution तू ဒီ pipetting လုပ်လိုက်တယ် sample ရလာတဲ့သူ့ရဲ့ဒီ serum ဖွဲ့ပြီးသားအရှိဦးတခါရဲ့ပဲ pipet လုပ်ထည့်ပြီးတော့ခါကြတော့သူရဲ့လိုအပ်တဲ့ reagent တွေရောတယ်ရောပြီးသွားလို့ရှင်နောက်နေရာမှာသူက mix လုပ်တယ်ဆိုပြန်ဒီမှာလက်ညှိုးနဲ့အတွင်းနဲ့ထိုးပြရတယ်ပြီးသွားလို့ရှင်ထွက်လာတယ်လုပ်ပြီးသားအားလုံး reagent ရောထားပြီးသားဟာအကုန်လုံး fluorescent တွေဆင်မတို့ဒီအလင်းနဲ့ပေါ့နော်ဒီ signal လုတ်လိုက်တယ်အဲ့ဒါကြီးအကုန်လုံးအဖြေဖတ်ပြီးတော့ခါကြကွန်ပျူတာမှာလာပြတယ်ပေါ့နော်ဆိုတော့အဲ့ဒါလေးသူရှင်းပြတာပေါ့ပြီးသွားလို့ဆိုတဲ့အချိန်မှာဆင်မတို့ဒီ sample ဟာ powerpoint ကို test တူဟာမျိုးလေးတွေပဲသူရဲ့ biochemistry session ထဲမှာထားထားပါတယ်ဥပမာဆိုဒီမှာဆိုလို့ရှင် urine analysis set အသေးလေးတွေ့ရပေါ့ဒါရဲ့ဆင်မတို့ whatever လေတုံးရပါတယ်ဒါပေမဲ့လည်းပဲသူရဲ့ laboratory မှာလည်းဒါမျိုးဟာလေးထားပါတယ်လို့ပြောတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာဆိုရှင် cystic fibrosis လို့သူတို့တိုင်ငယ်ဒီမှာကြာတိလို့ယောဂါတွေကိုစစ်ဆေးဖို့အတွက်ကို facility ရှိရပေါ့ဒါဆိုရှင်ဒီမှာ sweat chloride ဆိုတဲ့ဟာမျိုးကိုစစ်တာဆိုတော့အဲ့ဟာတွေအတွက်ကိုလည်းသူတို့ကဆက်ရှိပါတယ်လို့ပြောတာဖြစ်ပါတယ်။နောက်တစ်ခုကကျွန်တော်တို့ osmometer ပေါ့နော် osmometer နဲ့ပတ်သက်တဲ့test တွေကိုလုပ်ဖို့ရန် osmolality နဲ့ပတ်သက်တဲ့ set တွေကိုဆော့ထားရတာဖြစ်ပါတယ်နော်။နောက်တစ်ခုကကျွန်တော်တို့ဒီမှာဒီနောက်ထပ် black gas analysis လုပ်တဲ့ set တွေလည်းပဲရှိရပါတော့တကယ်တော့ black gas analysis ဆိုတော့သူရှင်းပြရတဲ့အတိုင်းပဲတကယ်တဲ့လူနိုင်ပြီးနားမှာထားပြီးစစ်ဆေးရတယ်ကျွန်တော်တို့ ICU လိုနေရာမျိုးတွေဒါတော့ကျွန် point of care test လုပ်တဲ့ပုံစံမျိုးသူကစစ်ဆေးရတာဖြစ်တယ်သူတို့ညာလည်းပဲသူတို့ရဲ့ဆေးရုံပတ်ဝန်းကျင်မှာချက်ချင်းကျွန်တော်စစ်ဆေးဖို့အတွက်အဆင်မပြေဘူးဆိုလို့ရှိရင်ဆေးရုံမှာလာပြီးတော့ black gas ဆစ်လို့ရအောင်လို့သူက set ထားပြီးထားရပေါ့နော်နောက်တစ်ခါကျတော့ဒါဒီလိုမျိုး set သူကသူတည်တတ်မယ်တွားနေခုနကတော့လို့ set ကြီးရှိရင်ချိန်ဆက်ထားမျိုးမဟုတ်တဲ့ဟာမျိုးဆိုလို့ရှိရင်သူက stand alone analyzer ပုံစံမျိုးတွေလည်းဒီမှာထားရပေါ့နော်အဲ့တော့ ACG ကိုတခြားသောဟိုသူတို့စစ်ချင်တဲ့ဒီဟိုပေါ့ marker တွေပေါ့နော်ဒါတွေကိုကျွန်တော်သူကတော့ IGF 1 device ဆစ်လို့ရလို့ပြောရပေါ့နော်ဆိုတော့အဲ့ဒီမှာသူက headset is stand alone analyzer လေးပဲတွဲပြီးတော့ပြထားရပေါ့နော်ဆိုတော့ဒါပါလဲဆိုရင်သူတို့ရဲ့ clinical sample မှာအလုပ်လုပ်တဲ့ပုံစံဦးဒီမှာဒီ principle ကနေပြီးတော့ရှင်းပြခဲ့ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရှေ့မှာမြင်ခဲ့ကြရတဲ့ clinical laboratory နှစ်ခုစလုံးမှာတွေ့ရတဲ့ set တွေကိုပြန်ပြီးတော့ခြုံရှင်းမယ်ဆိုလို့ရှိရင်အားလုံးပေါင်း3မျိုးပဲရှိတယ်။ Number 1က semi automatic analyzer ကျွန်တော်တို့လူတစ်ပိုင်း set တစ်ပိုင်းလုပ်ရတဲ့ဟာပေါ့နော်။လူကကျွန်တော်တို့တစ်မျိုးတစ်ပိုင်းလုပ်ပြီးရတယ်။ဒီ register လုပ်တဲ့ကိစ္စတွေကအစနောက်တစ်ခုကဒီဒီ preparation ပေါ့နော် sample preparation လုပ်တာ reagent နဲ့ shore ရဲ့ကိစ္စတွေပေါ့ဒါတွေအကုန်လုံးတစ်ပိုင်းလုပ်ပြရပြီးတော့တကယ်
စစ်ဆေးရဲ့ဒီ analyzing ဟိုအပတ်ကိုကြာအဲ portion ကိုကြာတော့ဒီ set ကလုပ်ပြရပါတော့ဒါကိုကျွန်မတို့က semi automatic analyzer ရေလို့ကျွန်မတို့ပြောတယ်ဟိုကျွန်မတို့ဒီမှာမြင်နေရတယ်ဒီ set ကလေးလို့ပေါ့နော်ဒါဆိုလို့ရှိရင်သူကဒီ region နဲ့ဒီကျွန်မတို့ရဲ့ sample နဲ့ကိုရောပြီးတော့ဒါဖြည့်ဖတ်ဖို့ရဲ့အတွက်ကိုဒါထည့်ထားပြီးလို့မျိုးနေရာလေးရှိရပေါ့နော်ဒီလိုမျိုး space တွေမှာထည့်ဖို့အတွက်ကိုကျွန်မတို့အပြင်မှာအပတ်မှာအရင်ဆုံးဒီနေရာတိမရောက်ဘူးပြင်ဆင်ရတဲ့အပိုင်းလေးရှိရပေါ့နော်ဒါကဘာလဲဆိုရင် semi automatic analyzer ဖြစ်တယ်နောက်တစ်ခုကကျွန်မတို့ fully automatic analyzer ပေါ့ဒါရီကတော့ကျွန်မတို့ထည့်လိုက်တာနေကိုပဲ sample ကျွန်မတို့ပြင်ပနေပြီးလက်ခံရရှိပြီးတော့ဒီပါကောစနစ်တဲ့ပစ္စည်းကျွန်တော်တို့ register လုပ်လာပြီဆိုလို့ရှိရင်ဒီ set တွေကိုထည့်လိုက်ပြီဆိုတာနေဒီမှာကျွန်မတို့ CRM ခွဲတဲ့ကိစ္စတွေရောပေါ့နော် CRM separation လုပ်တဲ့ကိစ္စတွေရော reagent ဒီရောပြီးတော့ preparation လုပ်တဲ့ကိစ္စတွေရောနောက်တစ်ခါကျတော့ incubate လိုအပ်လို့ရှိရင် incubate လုပ်ရမယ့်ကိစ္စတွေကိုစတင်ရပြီဒါဒီအကုန်လုံးရေးအပောင်းပြီနောက်တစ်ခါကျတော့ကျွန်တော်တို့တကယ်တမ်းစစ်ဆေးရမယ့် analyzing အပိုင်းတွေပေါ့ဒါဒီအကုန်လုံးအတွက်အကုန်လုံးတစုတဝေးတည်းထည့်ပြီးတော့အဲတခါတည်းပဲpoint of ammo poly ဒီ portfolio automatic လုပ်တဲ့ဒီ analyzer မျိုးတွေရှိရဒီမှာလာပြီးတော့ကျွန်မတို့ဒီ computer system တကောလာပေါ်ရေပေါ့เนาะအဲဒီကကျွန်တော်ဒါအောင်ကျွန်မတို့ဒီ C ကျွန်မတို့ရဲ့ laboratory ရဲ့ဒီ system နဲ့ဒါချိတ်ဆက်ထားလိုက်မယ်ဆိုလို့ရှင်တန်းပြီးတော့ကျွန်မတို့ရဲ့ဒီ counter မှာဒီရှိနေကြပြီးသားတမလို့ရှင်လည်းပဲကျွန်မတို့ဒီ table မှာရှိနေကြပြီးသား scientist ဒီခုနကျွန်မတို့မြင်ခဲ့ကြရတဲ့ initial trust ကကျွန်မတို့လိုမျိုးတို့ရဲ့ဒီနေရာတွေကနေပြီးတန်းပြီးတော့ sample validation တခါလေးလုပ်လို့ရမယ်ပေါ့เนาะဒါကဘာလဲဆိုရင် portfolio automatic analyzer တွေလုပ်ဖို့ဖြစ်ပါတယ်အဲ့ဒါ CI မှာအထည်ထဲမှာကျွန်တော်အထူးတည်းမပြောပြရပါတဲ့အပိုင်းရယ်ကျွန်တော် Trial Chemistry Analyzer ဆိုတဲ့အပိုင်းဖြစ်ပါတယ်ဆိုတော့ဒါလည်းပဲ Analyzer တစ်မျိုးဖြစ်ပါတယ်ဒီမှာပြတဲ့ဟာလေးဒါလေးက Trial Chemistry Analyzer တဥပမာလေးတစ်ခုဖြစ်ပါတယ်ဒီဟာဆိုလို့ရှိရင်ကျွန်တော်တို့အရှိန်နဲ့ရောတဲ့ကိစ္စတွေပေါ့နော် sample လာပြီဆိုလို့ရှိရင်အဲ့ sample ကိုကျွန်တော် reagent အရှိန်နဲ့ရောတဲ့ကိစ္စတွေအဲ့လိုမျိုး liquid အပိုင်းတွေမပါဘဲနဲ့အချောက်ပဲပေါ့နော် trial chemistry ဆိုတာဒီဒီရှားလာတဲ့ကျွန်တော် sample တွေအကုန်လုံးကို processing လုပ်ပြီးတော့ဟာကြတော့ဒီအဲသူ့ရဲ့ဒီဒီမှာဆိုလို့ရှိရင်ဒီ set တွေကိုထည့်ဖို့အတွက်ကိုသူကဒီမှာပြန်ရလို့ပြင်ဆင်လိုက်ပြီးတော့ဟာကြတော့ set နေဒီမှာတခါလေးစစ်စီရနေတာဖြစ်ပါတယ်အရှိန် portion မပါဘူးပေါ့နော် fluid အပိုင်းအဲ liquid အပိုင်းမပါဘဲနဲ့ဒီတဲကိုကျွန်တော်ပြင်ဆင်ပြီးတော့ပြင်ပနေပြီးထည့်လိုက်တဲ့ sample တွေကနေပြီးတခါလေးပဲ set ပါနေပြီးအဖြေဖတ်ဖို့ရစစ်စတမ်ထည့်ပြီးထားရပေါ့နော်ဒါပါလေဆိုရင် trial chemistry ဖြစ်ပါတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးကျွန်မနောက်ပိုင်းမှာလေးအကျယ်တွေထပ်မယ်ပြီးတော့ကျွန်နေပြီးမှာဖြစ်ပါတယ်အဲ့တော့ဒီနေ့မှာကျွန်မတို့လေ့လာခဲ့ကြရတာက clinical chemistry ဘယ်လိုလုပ်လို့လဲတို့တွေရဲ့ system ကိုဒီ laboratory မျိုးစားလိုက်ပေါ့နော်ဘယ်လိုမျိုးတွေအလုပ်လုပ်ကြလဲဆိုတာအသုံးပြုတဲ့ set တွေရဲ့အနေထားရေနောက်တစ်ခါကျတော့အသုံးဝင်ပုံတွေကိုအကျဉ်းရပြီးကျွန်မတို့လေ့လာ study လုပ်ခဲ့ကြတာဖြစ်ပါတယ်အဲ့တော့ဒီ lab tool တွေကိုကြည့်လိုက်ချင်ရပြီးကျွန်မတို့ဆက်လက်လေ့လာမယ် general principle of biochemistry clinical chemistry နဲ့ပတ်သက်ပြီးတော့အများကြီးအားလုံး idea ရကြမယ်လို့ထင်ပါတယ် clinical chemistry နဲ့ပတ်သက်တဲ့ကျွန်တော် laboratory medical laboratory technician တွေတည်တိုက်တဲ့ဒီလေးလာစရာစာရီကိုလည်းပဲတင်ယူဖို့အတွက်ကိုအားလုံးအစနေဖြစ်ကြမယ်လို့ထင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်